ဆိုတာလည်းဒါဟိုအများကြီးအတွေးခေါ်တွေလည်းကျေပြန့်လာတယ်သူတို့ရဲ့ခံစားနိုင်မှုဆွမ်းအားလည်းအများကြီးဟိုကျေပြန့်လာတယ်မြင့်လာတယ်အဲ့ဒီခါကျတော့သူတို့ကအများကြီးသိတယ်သူတို့တွေရောအထင်သေးလို့မရဘူးဟိုလေးစားရမယ်တံမိုးထားရမယ်ဒီပြိသက်တွေကြီးမှဒီရုပ်ရှင်တွေဆိုတာဆက်ပြီးထုတ်နိုင်ရမှာလေဘာဖြစ်ထုတ်လို့သူဆိုတာလေပတ်စံမရသူဆက်ထုတ်နိုင်မှာမဟုတ်ဘူးဒီပတ်စံရဖို့ဆိုတာလေပြိသက်တွေကြီးမှအားပေးမှာဆိုတော့ပြိသက်တွေကလည်းအဲ့လိုပဲအမြင်ကအဲ့လိုမျိုးပြောင်းလဲသွားပြီဟိုမြင့်သွားပြီဒါကိုကိုကသိရမယ်လှုပ်ပေးနိုင်ရမယ်ဟိုကိုမိုးပြောသလိုပေါ့နော်ဒီပစ္စည်းတစ်ခုကိုကိုကရောင်းချင်တယ်ဆိုရင် customer ပါလိုချင်တယ်ဆိုတာကိုကသိဖို့လိုတာပေါ့မကြိုက်တဲ့ဟာကြီးကိုအတင်းထုတ်ပြနေလို့လည်းမရဘူးပေါ့အဲ့ဒီသဘောပါပဲကျွန်တော်ကနေတုန်းကတော့ဒါဘာဖြစ်ဖြစ်သူကတော့ဟိုရလဲရပြီးပြီးဟိုနောက်ပိုင်းမှာလဲမျောလင်းချက်ရှိရယ်ပေါ့နော်ပြီးရင်သူဒါဘလောက်တော်လဲဆိုတာလဲအကုန်လုံးသိပြီးသားဆိုတော့သူကတော့ဟိုအေးဆေးပါပဲဒါပေမဲ့ခုနပြောသလိုဟိုအကျန်တဲ့လူတွေတော့ကြတော့နှမျောစရာကြီးဖြစ်သွားတာပေါ့နော်ဟိုပြီးတော့စုဆိုတာလဲထူးကျွန်းနေဆိုတဲ့ဟာဖြစ်နေတဲ့အတွက်မရဘူးတဲ့သူမလို့ပေးတာတော့ဘာကြောင့်ပေးတာတခြားအကြောင်းပြချက်မဟုတ်ပဲねတကယ်ဒီပြိုင်မဲ့တွေကြားထဲမှာတကယ်ထူးချွန်တဲ့သူဖြစ်စေချင်တယ်ဒါကတော့ဟိုလူတွေရဲ့ကျင့်ဝတ်နဲ့ဆိုင်သွားတာပေါ့နော်လူတွေရဲ့ကျင့်ဝတ်နဲ့ဆိုင်သွားဆိုဒီဟာကို keep လုပ်ရမယ်ဒီဟာကိုထိန်းသိမ်းရမယ်ဆိုတော့အသိစိတ်အဲ့ဟာရှိဖို့လိုတယ်ဒီဟာကိုကင်တွယ်တဲ့သူကဆိုတော့အဲ့ဒါကအဓိကပေါ့နော်သူကဒီလိုမျိုးဟိုဂုံယူပြီးတော့ငါတာတွေအကုန်တီးရတယ်ဆိုပြီးတော့ဂုံယူပြီးတော့ဟိုပြောတာပဲဖြစ်ဖြစ်အသိပေးတာပဲဖြစ်ဖြစ်သူဘလို့စိတ်မျိုးနဲ့ပဲဟိုဒီဟာကိုဖွင့်ချလိုက်တယ်ဆိုရင်ဘယ်သူတွတ်မှမကောင်းဘူးပေါ့နော်ဟိုအထင်သေးစရာဖြစ်သွားတာအဲ့လိုမဟုတ်ဘဲနဲ့ keep လုပ်တယ်ဆိုလို့ရှိရင်သူ့ရဲ့ကိုချင်းအတွက်လည်းကောင်းတယ်ကိုယ့်ရဲ့ရုပ်ရှင်လောကကြီးတစ်ခုလုံးနဲ့ဟိုပြောစရာမရှိဘူးပေါ့အဲ့လိုဖြစ်သွားမှာဆိုအဓိကတော့ကိုယ့်ရဲ့ခြင်းဝင်ကိုယ့်ရဲ့အတွေးခေါ်တော့အများကြီးအရေးကြီးသွားတာပေါ့နောက်ပိုင်းမှာတော့ဒါသမုံအလုပ်ပြန်အလုပ်နဲ့အဆက်ပြတ်သွားတဲ့အချိန်မှာလဲသူတို့မမေးမပြောက်ပဲနဲ့သူတို့အားပေးတယ်အခုပြန်မြို့ဒီအလုပ်လုပ်လာတာလဲသူတို့ရဲ့အားပေးမှုအတွက်အများကြီးပါတယ်ပြန်အလုပ်လုပ်တဲ့အချိန်မှာလဲတကယ်သူတို့အားရင်ဖြစ်စေတယ်သမုံအများကြီးသူတို့ထောက်ပံ့တယ်ဟိုချစ်ချင်းမြတ်တာတွေနဲ့သူတို့အများကြီးဒါအခုဆိုရင်သမုံရဲ့ပရိသတ်တွေကိုကြောက်ရတဲ့အပိုင်းနောက်ပြန်လာပြီโปรดิวเซอร์တွေကအပြင်စီးပွားရာစအဝါရောင်စင်ကိုအာသူတို့အဲ့လိုဖြစ်သွားတယ်သူတို့ပြန်ကယူဆိုင်နိုင်တဲ့အနေအထားအထိတောင်သူတို့ရဲ့အင်အားပြနိုင်ပြီပေါ့နော်ဆိုတော့တကယ်ကိုအများကြီးကျေးဇူးတင်ပါတယ်အဲ့အတွက်တာဝန်လည်းကြီးပါတယ်တမုံလည်းတာဝန်ကြီးရယ်သူတို့တွေလည်းတာဝန်ကြီးရယ်ဘာလို့ဆိုနာမည်ဟိုတောင်တမုံအခုဆိုတမုံလို့ခေါ်တဲ့သူအရင်နေဝါပြီအပြင်လူရောဟိုဒီရုပ်ရှင်လောကရာချစ်သက်တွေကြီးပဲဖြစ်နေကြဆိုတော့ဒါသူတို့ရဲ့အင်အားပေါ့နော်သူတို့ရဲ့ချစ်ချင်းမြတ်တာနဲ့ဘလောက်ကြီးအင်အားတောင်းနေလဲပေါ့နော်ဒါသူတို့ရဲ့တက်တည်ရယ်ဆိုတော့အများကြီးလဲကျေးဇူးတင်တယ်တောင်းလဲရန်ကြီးပါတယ်လေးလေးမမနေကြပါလို့ပြောချင်ပါတယ်ကျေးဇူးပါဟုတ်